ပြောပြသွားပြီ။အားလုံးပဲမင်္ဂလာပါ။ကျွန်တော် YouTube channel လေးကနေကြိုဆိုလိုက်ပါတယ်။ကျွန်တော် YouTube channel မှာပေါ့နော် subscribe လေးလုပ်ခဲ့ဖို့ကြောင်းဆိုတင်ပါတယ်။တိကျပြခဲ့ရင်ကျွန်တော် play တက်တို့ကို wall တစ်ခုနဲ့ဆော့ပြမှာဖြစ်ပါတယ်။အဲဒါကြောင့်အရင်ဆုံးကျွန်တော်ဘာလုပ်နည်းလေးပြောပြမှာလဲဆိုတော့ဘာလုပ်နည်းလေးဆိုတော့တို့လုံးဝမသိသေးရပေါ့နော်ကျွန်တော်ဘာကြီးမှာဘာခင်းဆော့ပြရမလဲဘာခန်းဆော့ရမလဲလာရေးပါ subscribe တက်ကြပြီးရင်အကောင်းဆုံးခင်းနေဆော့ပြမယ်နော်ဒါတော့ကျွန်တော်ငွေကြေးနေတယ်ဆော့ပြမှာဖြစ်ပါတယ် okay နောက်ပြီးတော့လေကျွန်တော်မှာဘာပြောပြမလဲဆို subscribe ရအောင်ဘလို့လုံးမလဲဆိုတာပြောရမှာဖြစ်ပါတယ် okay let's go step 1โอเคကျွန်တော်ပထမ step နေနေကို channel မှာ you တော်များစကြည့်လာအောင်ဘယ်လိုလုပ်မလဲဆိုတော့တပတ်တခြားကိုဗီဒီယို9ရက်မဟုတ်6ရက်လောက်မှာဗီဒီယိုတပုတ်ကိုတင်ပေးရပါမယ်ပေါ့သူโอเคပြီးရင်ဗီဒီယိုကိုကောင်းကောင်းလေးတင်ပေးရပါမယ်အရေးကြီးတော့ကျွန်တော်လို့စူးနေလို့ပေါ့နောက်ပြီးတော့ဒုတိယအချက်ကိုတွားလိုက်ရအောင် let's go ကျွန်တော်အချက်၅ချက်ပြောပြပါမယ် step 2ဒုတိယ step အနေနဲ့ okay တင်ဖီယိုတင်တဲ့အခါမှာ step 2အနေနဲ့ကတော့နှုငယ်ပေါ့နော်ကျွန်တော်လိုမျိုးနှုငယ်နေတဲ့ channel များကိုတင်အနေနဲ့မတင်မှနဲ့ video အပုတ်များတင်လဲမားလို့ဆိုကြပါတယ်ပေါ့နော် video ပုတ်များတင်လူတွေကလည်းအမြင်ကပ်ပြီးတော့မကြည့်ကြတာလည်းများလာပါမယ်။နောက်ပြီးတော့လည်း video ကမကောင်းရင်လည်းမကြိုက်ကြပါဘူး။ video ကောင်းကောင်းလေးတင်ဖို့တောင်းလို့ကြပါလေ။ကျွန်တော် okay နောက်တစ်ခုကြွားပြောကြည့်အောင် step 3ကြွားပြောမယ်နော် step 3တတိယ step အနေနဲ့ okay video တုံးမျိုးလုပ်တဲ့အချိန်မှာအရေးကြီးတာကတင်အကောက်ကနာမည်လှဖို့လည်းလိုပါတယ်။နောက်ပြီးတော့လည်းလူတွေကြိုက်များအောင်ညှင်းနေနိုင်မတင်ပါနဲ့။ပြီးရင်တချို့ကြတော့ youtubeပူရီကြတော့တနာရီ12နာရီလောက်မှချိန်ပြီးတော့တင်ကြရမှာရှိပါတယ်တပြိုင်နဲ့နောက်ပေါ့နော်တင်းငယ်တဲ့ February မှာကြတော့ကျွန်တော်လူပေါ့နော်ဟို7နာရီ17လောက်မှတင်ဖို့တောင်းဆိုတပြိုင် Okay step 4သွားလိုက်ရ step 4 step 4နေနေရတော့ temperature တွေနဲ့နဲဆက်ဆက်ဖို့လိုအပ်ပါတယ်ဗျာကောင်းစင်တွေတစ်ပဲရရ subscriber တစ်ပဲရရနှစ်ပဲရရဗီဒီယိုကောင်းတစ်ဖြစ်ကတော့ like တွေ subscriber တွေရလာမှာဖြစ်ပါတယ် step 5 step 5 step 5ကကြတော့ဒီဗီဒီယိုကသူ့လို comment မှာကောင်းတာတစ်ဖြစ်ရေးရင်တောင်းမြင်ပါတယ်ကျွန်တော်ဒီပြောရလေကြောင်နေတဲ့နိုင် subscribe ပါနိုင်ပြီးလဲရပါလေလူကြီးရဲ့စိတ်ဓာတ်ကောင်းတာ